မြန်မာဘောလုံးလောကတိုးတက်ဖို့အတွက်မြန်မာပြည်ကိုတွားဖို့ကျွန်တော်တို့နှစ်ယောက်လေးစိတ်ကိုရောက်နေပါပြီ ကျွန်တော်နာမည်ကဂုတ်ကြီးရိုနယ်ဒိုပါကျွန်တော်နာမည်ကဂုတ်ကြီးမက်ဆီပါ ကျွန်တော်တို့နှစ်ယောက်မြန်မာပြည်ရောက်တော့ဘရားဖူးတွေတွားမယ်မြန်မာအစားအစာတွေစားလိုက်ယူမယ်ဗျာပြီးနေတော့မြန်မာဘောလုံးအသင်းကိုဘောလုံးနီးစနစ်တွေတင် जा ပေးမယ်မြန်မာဘောလုံးအသင်းနိုင်ပွဲတွေရဖို့ကျွန်တော်တို့တွေအကောင်းဆုံးတင် जा ပေးခဲ့ပါမယ် ကျွန်တော်တို့နေရောက်ကြောက်ထီယိုဖျားကိုရောက်နေပါပြီဒီနေ့ပကံဖျားဖူးပြီးရင်တော့ရန်ကုန်ပြန်မယ်မြန်မာနိုင်ငံကအစားအသောက်တွေကစားကောင်းတယ်ဗျရှာ စမယ်ဟေး မြန်မာဘောလုံးအသင်း trainingတော်တော်အချိန်ယူလေ့ကျင့်ရဦးမယ်ဗျာ ကျွန်တော်တို့နဲ့ရောက်တော်တော်စိတ်ညစ်နေပြီဗျာတင်ရတာအဆင်မပြေဘူးမြန်မာနိုင်ငံမှာဘောလုံးပညာလာတင်ပေးရတာအတွက်ဂုဏ်ယူပါတယ်ပြန်ပြီနော်ဘိုင်းဘိုင်း